ရန်ကုန်တိုင်းဒေသကြီးစံကြောင်မြို့နယ်မြင်းဒီကုန်းလမ်းစုံမှာရင်ကျောပိတ်ဆို့မှုတွေကြောင့်ဂုံးကျော်တရာစီမံကိန်းဆောင်ရွက်သွားဖို့ရှိပြီးအဆိုပါစီမံကိန်းအတွက်ပုဂ္ဂလိကကုမ္ပဏီတွေကိုတင်တာခေါ်ယူမှုမကြမီပြုလုပ်သွားဖို့ရှိရလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ယုံကသိရပါဗျ။အဆိုပါမြင်းဒီကုန်းဂုံးကျော်တရာစီမံကိန်းကို 2014-2015 ဘဏ္ဍာနှစ်မှာတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အထူးစီမံကိန်းလုပ်ငန်းတစ်ခုအဖြစ်တည်ဆောက်ဖို့အစီအစဉ်လျက်ရှိတာဖြစ်ပါတယ်။ဒီလိုတည်ဆောက်နိုင်မှုအတွက်မြင်းဒီကုန်းလမ်းစုံမှာအကျိုးရင်သွားလာမှုဆိုင်ရာစစ်တမ်းတွေကောက်ယူခြင်းနဲ့လေးလာမှုတွေကိုပြုလုပ်နေပြီဖြစ်ပါတယ်။ဂုံးကျော်တရာစီမံကိန်းအတွက်ဗန်နာငွေထည့်သွင်းတောင်းခံမှုကိုလည်းဆောင်ရွက်ထားပြီးဖြစ်တာကြောင့်မကြမီမှာဆောင်လုပ်မဲ့ကုမ္ပဏီအတွက်တင်တာခေါ်ယူသွားမယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။မြင်းဒီကုန်းဂုံးကျော်တရာစီမံကိန်းအတွက်ငွေကျပ်16.98 ဘီလီယံအသုံးပြုဖို့ရှိပြီးတိဆောက်ပြီးဖြစ်တဲ့လှည်ဒန်းဂုံးကျော်တရာကိုငွေကျပ်14.48 ဘီလီယံအသုံးပြုခဲ့ကရှေးကုန်တိုင်းဂုံးကျော်တရာကိုတော့ငွေကျပ်13.3839 ဘီလီယံနဲ့ဘရင်နောင်ဂုံးကျော်တရာနှစ်စင်းအတွက်ငွေကျပ်21.9ဘီလီယံသုံးဆွဲခဲ့တယ်လို့သိရပါတယ်။ရှမ်းကုန်မြို့အတွင်းရင်ကျောပိတ်ဆို့မှုတွေကိုကုစားနိုင်မှုအတွက်ရင်ကျောပိတ်ဆို့မှုအများဆုံးလမ်းစုံတွေဖြစ်တဲ့လှည်ဒန်းရှေးကုန်တိုင်းနဲ့ဘရင်နောင်လမ်းစုံတို့မှာဂုံးကျော်တရာတွေဆောက်လုပ်ဖို့စီစဉ်ခဲ့ပြီးပုဂ္ဂလိကကုမ္ပဏီတွေကိုတာဝန်ပေးဆောက်လုပ်စေခဲ့ပါတယ်။ဒီလိုဂုံးကျော်တရာတွေစတင်ဆောက်လုပ်ဖို့အစီအစဉ်ခဲ့စဉ်ကဂုံးကျော်တရာတည်ဆောက်မှုကို၄လအတွင်းအပြီးတည်ဆောက်ဖို့အစီအစဉ်ရထားခဲ့ပေမယ့်အမှန်တကယ်ဆောက်လုပ်မှုပြုလုပ်ချိန်မှာစတင်ဆောက်လုပ်မှုပြုလုပ်ချိန်ကစတင်ကအချိန်ကာလအဖြစ်တစ်နှစ်ကျော်စီကြာမြင့်ခဲ့ပါတယ်။လက်ရှိမှာထပ်မံတည်ဆောက်ဖို့အစီအစဉ်နေတဲ့မြင်းဒီကုန်းဂုံးကျော်တရာအတွက်ကိုတော့အချိန်ကာလဘလောက်အတွင်းအပြီးတည်ဆောက်မယ်ဆိုတာကိုလက်ရှိအချိန်အထိထုတ်ပြန်မှုမရှိသေးဘူးလို့သိရပါတယ်။